皆さんこんにちは。အားလုံးပဲမင်္ဂလာပါ。Odori nihongo gaku kara yokoso. Odori Japanese language school မှာကြိုဆိုပါရစေ။はい、じゃあ今日は第3課の文法に行きましょうね。ဒီနေ့ကတော့ lesson 3လေးရဲ့ grammar လေးတွေကိုတော့မှာဖြစ်ပါတယ်။ဒီအခု lesson 3ရဲ့ grammar လေးတွေကMinnaの日本語မှာပါတယ် Rashu လေးပဲဖြစ်ပါတယ်။ရမယ်နော်။はい、じゃあ皆さん始めましょうね。上来じゃあの第3課文法1番。1ここはバティゲワリゴイマメ教室ですデネスのパミですロタトパメここはソティニアディ教室です教室サテンガンピバリアティニアディピティパピマレナウピティエロティニアゾラレナウプレイスディベナウカ教室ゾラレナウリベエロナウワナウダスパタニベピバレティハリレノエロ第1課lesson 1မှာသင်ထားတယ်။ noun က noun das pattern လေးနဲ့အတူတူပဲเนาะ။ဟိုဝကြလေးပဲဖြစ်ပါတယ်။ဒီအားကြတော့အခုနေရာလေးတွေကိုညွှန်ပြပေးတာပေါ့နော်။အဲ့တော့ခုတ်ကိုနေရာလေးမှာစုတ်ကိုအာစုတ်ကိုကြိုက်တာထည့်ပြီးသုံးလို့ရပါတယ်။အဲ့တော့ခုတ်ကိုဆိုရင်ကိုနဲ့နီးတဲ့နေရာမှာသုံးမယ်။စုတ်ကိုဆိုရင်ကိုနဲ့ဒုတိယလူနဲ့စကားပြောတဲ့နေရာမှာဒုတိယလူနဲ့နီးတဲ့အရာဝတ္ထုနေရာမှာပေါ့နေရာကိုစုတ်ကိုလို့သုံးမယ်။အာစုတ်ကိုကကြတော့ first person နဲ့ second person ပထမလူနဲ့ဒုတိယလူနဲ့နှစ်ယောက်စကားပြောနေတဲ့နေရာနဲ့ဝေးတဲ့နေရာအကြောင်းကိုပြောမှဆိုရင်အာဆုကိုလို့သုံးပါမယ်။ဟုတ်မှာနော်။ဟိတ်ချာဆက်ကြည့်အောင်။ကိုကိုဝဒိုင်ကာကူဒက်စ်ကိုကိုဝဒိုင်ကာကူဒက်စ်ကိုကိုဝတော့ဒီနေရာဒီဒိုင်ကာကူဒက်စ်တက္ကသိုလ်ဖြစ်ပါတယ်တဲ့။ကိုကိုဝဟီရိုရှီမာဒက်စ်ကိုကိုဝဟီရိုရှီမာဒက်စ်ဒီနေရာဒီဟီရိုရှီမာဖြစ်ပါတယ်တဲ့။ဟီရိုရှီမာဆိုတာဂျပန်မှာရှိတဲ့မြို့နာမည်ဟီရိုရှီမာမြို့လေးပေါ့နော်။ဟိတ်ချာဆိုရင်နိဗ္ဗာန်ဆက်ကြည့်အောင်။ Okay つけはဒီခန်းကြီးလေးရဲ့အတန်ထွက်လေးဒီပေါ်မှာရေးပြထားရနော် Okay つけは Okay つけはပါတီကဝါလေးဝိုင်းမယ် Coco does တဲ့နဲ့ဆိုတော့ပါမယ် does လို့အတန်ထွက်ပါမယ် Coco ကကမနဲ့ Okay つけは Coco does အခုသူကကြတော့ place ဟုတ်ပြီနော်ဒီမှာရှိတဲ့ place now place ပေါ့နော်ဒီ place ကိုတော့ပမာအရှိမပြောပြီးတော့မှဘယ်နေရာမှာပါဆိုတဲ့ဟာလေးကိုခုကိုစုကိုအာစုကိုဆိုရင်ညွန့်နေရညွန့်ပြတဲ့ဟာလေးကနောက်မှသုံးထားပါတယ်အဲ့တော့ကိုကအိမ်သာသွားချင်တာအိမ်သာကိုတိုးကြီးလို့ခေါ်တယ်ဟုတ်ပြီအိမ်သာဘယ်နာမှဘယ်နာမှရှိမှကိုမသိဘူးအဲ့လိုဆိုရင်တိုးကြီးတဲ့ဝတယောက်ကကိုညွန့်ပြတယ်ဟာတိုးကြီးတဲ့ဝအာစုကိုဒါအိမ်သာကတော့ဟိုနေရာမှာဆိုအဲ့လိုနေရာလေးမှာသုံးပါတယ်ရမှာနော်အဲ့တော့ကို reception ကိုသိတယ်reception ဆိုတာကိုတော့သိတယ်ဒါပေမဲ့အဲ့ reception ဘယ်နေရာမှာမှမသိတာဖြစ်တဲ့အတွက်ကြောင့်အဲ့နေရာ okay scale က cocodas reception ကတော့ဒီနေရာမှာဖြစ်ပါတယ်ဆိုပြီးတော့ပြောတာရမှာနော်じゃあ次ဆက်ကြည့်အောင် okay scale က cocodas reception ကအဲ့နေရာမှာဖြစ်ပါတယ် okay scale က cocodas reception ကတော့ဟိုနေရာမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီ reception ဘယ်နေရာမှာရှိလဲလို့မေးခွန်းမေးမယ် okay scale ကどこですか受付はどこですかမိကုန်းလေးဖြစ်တဲ့အတွက်ကြောင့်တော့ဆုံးမခါလေးနဲ့ဆုံးသက်ထားတာနော်အဲ့တော့နေရာတွေကိုမိကုန်းမေးချင်တယ်ဆိုရင်ဒုကိုလေးနဲ့မေးပါမယ်ဒုကိုဆိုတာ WHI ဟွဲဘယ်နေရာလဲဆိုတဲ့အဓိပ္ပာယ်ပါရှာမယ်နော်အဲ့တော့မိကုန်းလေးတွေမေးမယ်ဘယ်ကိုမသိချင်တဲ့နေရာ elevator ကဒုကိုですかဟုတ်ပြီဆိုတော့တိုးကြီးတဲ့အိမ်သာဘယ်မှာလဲလို့မိကုန်းမေးချင်တယ်ဆိုရင်တိုးကြီးတဲ့ကဒုကိုですかအိမ်သာဘယ်မှာလဲရမလားအဲ့တော့ဒုကိုလေးကဝယ်ဘယ်နေရာလဲဆိုရင်မိကိုမေးတဲ့ question words လေးပဲဖြစ်ပါတယ်။ရှာမယ်နော်။အဲဒါဆို easy ပန်နဲ့ နေပန်လေးကိုရှာမယ်လို့ထင်တယ်နော်။ဟိုက်ကြာစမ်းပါလေးစကြည့်အောင်။ဒီအခန်း3တစ်ခုလုံးကနေရာလေးတွေကိုအဓိကညွှန်ပြတဲ့ဟာလေးပေါ့နော်။စမ်းပါဂျီရိုဟမ်ဘိုက်ကီကဂျီရိုဒီခန်းကြီးလေးရဲ့တန်ထွက်လေးကဂျီရိုဟမ်ဘိုက်ကီဂျီရိုဟမ်ဘိုက်ကီဆိုတာအလူလျောက်စီဝက်ဆက်ကိုပြောတာပါ။ဈေးရောက်တဲ့ဆက်ဈေးဝယ်တဲ့ဆက်ကိုပြောတာ။ジロハマキはပါတီကဝလေးဝိုင်းမယ်နိဂိုင်ဒတ်တယ်နဲ့ဆိုတော့ပါပြီးတော့ dust လို့ပြောတယ်နော် vending machine နော်အဲ့တော့လူလျောက်ဈေးအောင်စကားဈေးဝယ်စကားနိဂိုင်ဒတ်နိဂိုင်ဆိုတာနှစ်လွှာမှာဖြစ်ပါတယ်တဲ့အဲ့တော့လူလျောက်ဈေးဝယ်စကားနှစ်လွှာမှာရှိရဲဆိုတော့ပြောလိုက်တာじゃあ次ဆက်ကြည့်အောင်ジロハマキは Robbie does Robbie နဲ့ Robbie ဆိုတာ lobby ကိုပြောတာနော်ဧကန်မှာပြောတာအဲ့တော့အဲ့လိုရောက်ဈေးဝယ်ဆက်ကဘယ်နေရာမှာရှိမှာလဲဧကန်မှာရှိပါတယ်တဲ့ Okay ဆက်ကြည့်အောင်ခုကိုဆိုကိုအဆိုးကိုမဟုတ်တော့ဘူးလေသူကနေရာအတိအကျကိုဒီမှာ Nikidas Robbie does ဆိုတော့အတိအကျဖော်ပြပေးလိုက်တာနော် Okay ဆက်ကြည့်မယ်
사도산와 바디게와 리와메 사도산와 지무쇼다스 되는 수는 밤이 다스로 따라밤에 그래서 사도산와 지무쇼다스 시마로 사도라 된게라 바리네 now the now what now does share now the now now ဖြစ်တည်လို့တော့အခုဒီမှာစာတိုးဆန်ကဂျီမူ shorters ဂျီမူ short ပါတယ်ရှုံးကန်အဲ့တော့စာတိုးဆန်ဆိုတာလူစာတိုးဆန်ကဂျီမူ shorters ဆိုတော့စာတိုးဆန်ဒီဂျီမူ short ရှုံးကန် does ဖြစ်တည်ရှုံးကန်ဖြစ်တည်တဲ့ဤဘာသာပြန်ချလိုက်တယ်အဲ့ဆိုရင်ဘလိုကြီးလဲမှားနေရနော် okay ဒီမှာကျတော့ဘာသာပြန်ရမယ်ဟာလေးอ่ะစာတိုးဆန်ကဂျီမူ shorters ဆိုတာစာတိုးဆန်ဒီဂျီမူ shorters ရုံးခန်းထဲမှာရှိပါတယ်လို့ပြောလိုက်တာရမယ်နော်အဲ့လိုလေးဘာသာပြန်ရမယ်နော်စာသုံးဆိုင်ရဲ့ချီမှုရောရုံခန်းကြီးဖြစ်တယ်လို့ပြောတာမဟုတ်ဘူးနော်ကဲဆက်ကြည့်အောင်စာသုံးဆိုင်ကရှော့ကူတိုဒတ်စာသုံးဆိုင်ကရှော့ကူတိုဒတ်စာသုံးဆိုင်ဘာမှရှိမှာလဲထမင်းစားကမှာကန်လေးမှာရှိပါတယ်လို့ပြောလိုက်တာအဲ့တော့ဟုတ်ပြီစာသုံးဆိုင်ဘာမှလဲလို့မေးကုန်မေးချင်တယ်ဆိုရင်ဝဲဒုက္ခုနဲ့မေးမယ်စာသုံးဆိုင်ကဒုက္ခုဒတ်ကမေးကုန်ပြတဲ့ကြောင့်ခါလေးနဲ့နောက်ဆုံးမှဆုံးပါမယ်စာသုံးဆိုင်ကဒုက္ခုဒတ်ကစာသုံးဆိုင်ဘာမှလေးရှာမလားအဲ့တော့ကိုတီးချင်တဲ့ place တွေနောက် place တွေကိုဘာလဲလို့မေးကုန်ပြီမှာဆိုရင် doko taska နဲ့မေးအောင်မယ်ရမယ်နော်ဟိုက်ကြာရှုံးပါလိမ့်စကြည့်အောင် elevator ဝပါတီကဝါလေးဝိုင်းမယ် kochira does တဲ့ kochira does အဲ့တော့ elevator ဝ kochira does ဒီဟာလေးကစောအရှိမတင်သွားတယ်နိဗ္ဗာန်လေးနဲ့အတူတူပါပဲဒီမှာနိဗ္ဗာန်လေးနဲ့အတူတူပါတွေ့လားခုတ်ကိုဆိုကိုအစိုးကို does လို့သွားတော့တုံးသွားတာစမ်းပန်လေးကကြတော့ခမရှုံးပန်လေးကကြတော့ကိုချီတာဆိုချီတာအာချီတာဒိုချီတာဆိုပြီးသုံးသွားတယ်ပိုလိုက်ဖောင်လေးတွေသုံးသွားဖြစ်ပါတယ်ခိုးကိုဆိုကိုအဆိုကိုဒိုကိုရဲ့ပိုလိုက်ဖောင်လေးပါအဲ့တော့ elevator ကကိုချီတာတက်ဆိုတော့ဓာတ်လေကတော့ဒီနေရာမှာဖြစ်ပါတယ်ခင်ဗျာဆိုပြီးသုံးလိုက်တာဟုတ်ပြီနော်စကြည့်မယ် elevator ကဆိုချီတာတက်ဓာတ်လေကတော့အဲ့နေရာမှာဖြစ်ပါတယ် elevator ကအာချီတာတက်ဓာတ်လေကဟိုးနေရာမှာဖြစ်ပါတယ်တဲ့အဲ့တော့ဘယ်နေရာမှာလဲဒုက္ခဒတ်စကလို့မေးကုန်မမေးဘူးပိုလိုက်ဖောင်ဖြစ်တဲ့အတွက်ကြောင့်ဘာနဲ့မေးမလဲ elevator ကဒုချီတာဒတ်စကဓာတ်လေကဘယ်နေရာမှာလဲခင်ဗျာဆိုပြီးမေးကုန်လေးမိလိုက်တာရှာမလားအဲ့မှာတော့ဒီဟာလေးကပိုလိုက်ဖောင်လေးသုံးတာဖြစ်ပါတယ်ကိုဆိုကိုအာဆိုကိုဒုခိုရဲ့ပိုလိုက်ဖောင်လေးကခိုချီတာဆိုချီတာအာချီတာဒုချီတာလေးနဲ့သုံးတာဖြစ်ပါတယ်ရှာမနော်ဟိုက်ကြာအဲ့တော့ဒီပိုလိုက်ဖောင်လေးတွေဘယ်နေရာမှာသုံးလဲဆိုရင်ဒီပိုလိုက်ဖောင်လေးတွေကကိုနဲ့မရင်းနေတဲ့သူတွေဒီဇိုင်းတွေပေါ့နော်ပြင်တော့ကိုတဲ့ယာတို့ကြီးတဲ့သူတွေကိုတဲ့တက်ကြီးတဲ့သူတွေကိုရဲ့စီနီယာတွေကိုမေးတဲ့အခါကျရင်ပိုလိုက်ဖောင်လေးတွေကိုတုံပြီးတော့မိပါတယ်ဂျပန်ကြီးကအများဆုံးအားပြုပြီးမှတုံးတယ်နော်ဟဲ့ကြာစကြည့်အောင်ခေါ်ပန်းတယ်စေကိုခုနီဝပါတီကဝါလေးဝိုင်းမယ်ဖူရန်ဆူဒတ်တဲ့ခုနီဝဆိုတော့ခုနီဆိုတာတိုင်းပြည်ကတော့ဖူရန်ဆူဒတ်ပြင်သစ်ဖြစ်ပါတယ်တဲ့ခိုင်းရှာဝ IMC does ခိုင်းရှာဝ IMC does ကုမ္ပဏီကတော့ IMC ဖြစ်ပါတယ်တဲ့အဲ့တော့ तू ကတိုင်းပြည်ကတော့ပြင်သစ်ဖြစ်ပါတယ်ကုမ္ပဏီကတော့ IMC ဖြစ်ပါတယ်ဆိုတော့ तू ကဘာကြီးလဲတိုင်းပြည်ကိုယ့်ရဲ့နိုင်ငံပေါ့နော်ကိုနေတဲ့နိုင်ငံကိုနိုင်ငံကနိုင်ငံပေါင်းအများကြီးတဲ့ကမှာတစ်နိုင်ငံကို तू ကပြောတာဟုတ်ပြီနော်ပြီးရင်ခိုင်းရှာဝ IMC does ဆိုတော့ကုမ္ပဏီတွေအများကြီးရှိတဲ့နေရာမှာဘယ်ကုမ္ပဏီလဲ IMC ကုမ္ပဏီပါဆိုပြီး तू ကပြောတာရပါတော့အဲ့တော့အများကြီးထဲမှာတစ်ခုကိုပြောချင်တယ်ဆိုရင်ဒီလိုပုံစံနဲ့ပြောတယ်ဟုတ်ပြီနော်စကြည့်မယ်နော်ဒိုင်ကကူဝဆာကူရာဒိုင်ကကူဒတ်ဒိုင်ကကူဝဆိုတက္ကသိုလ်ကတော့ဘာကြီးလဲဆာကူရာဒိုင်ကကူဒတ်ဆာကူရာတက္ကသိုလ်ဖြစ်ပါတယ်ဟုတ်ပြီတက္ကသိုလ်ကြီးအများကြီးရှိတဲ့တော့ဘယ်တက္ကသိုလ်ကလဲဆာကူရာတက္ကသိုလ်ဖြစ်ပါတယ်တဲ့အဲ့တော့အများကြီးထဲကမှဘယ်နေရာကလဲလို့မေးဖို့မေးချင်တယ်ဆိုရင်ဒိုင်ကကူဝဒိုချီရာဒတ်ကဟုတ်ပြီနော်မေကုံးပြတဲ့ကြောင့်ခါလေးထည့်ပေးမယ်တက္ကသိုလ်ကဘယ်ကလဲဒါမှတော့မဟုတ်ဒီဒူချီတာလေးကိုဒီနေရာမှာဝဲလို့လည်းအဓိပ္ပာယ်ယူလို့ရတယ်လို့ which one ဆိုတဲ့ဟာလေးနဲ့လည်းအဓိပ္ပာယ်ယူလို့ရပါတယ်အဲ့တော့နှစ်ခုစလုံးမှတ်ထားပြီပါဒီနေရာမှာနေအဲ့တော့ပိုလိုက်ဖောင်လေးနဲ့သုံးလိုက်တဲ့ဟာဖြစ်တယ်လို့ WHICH which one ဆိုတဲ့ဟာလေးဘယ်ဟာလဲဆိုတာ which one နဲ့ which one ဘယ်ဟာလဲHICH နဲ့ဘယ်ဟာလဲဆိုတော့အဲ့တော့အများကြီးတည်းကမှဘယ်ဟာလဲဟုတ်ပြီနိုင်ငံတွေထဲမှာဘယ်နိုင်ငံကလဲဟုတ်ပြီနော်ပြီးရင်နောက်ကုမ္ပဏီတွေအများကြီးကဘယ်ကုမ္ပဏီကလဲနေရတက္ကသိုလ်တွေအများကြီးကဘယ်တက္ကသိုလ်ကလဲဆိုပြီးတော့အများကြီးတည်းကမှတစ်ခုကိုရွေးနှုတ်ပြီးပေးတဲ့ဟာမို့ which one ဆိုတဲ့အဓိပ္ပာယ်နဲ့လည်းမေးလို့ရသလိုနောက်တစ်ခုကဘယ်ကလဲခမည်းဆိုပြီးတော့
ပို့လိုက်ဖောင်နေနဲ့တူချီတာလို့လည်းသုံးလို့ရပါတယ်။ရမယ်နော်။အားလေးကိုမှတ်ထားပေးပါ။ရမယ်နော်။ဟိုက်ကြတော့ခုပဲလေးစကြည့်အောင်။ကိုရီဝါပါတီကဝါလေးဝိုင်းမယ်။နီဟွန်နော်လေးဝိုင်းမယ်။ခရူမာဒတ်။ Okay ဒီဟာလေးအောင်ကိုရီဝါဆိုဒီဟာဒီနီဟွန်နော်ဆိုတော့ဂျပန်နိုင်ငံရဲ့ဂျပန်နိုင်ငံ၏ခရူမာဒတ်ကားဖြစ်ပါတယ်တဲ့။အဲ့တော့ဒီဟာကိုဂျပန်နိုင်ငံရဲ့ကားဖြစ်တယ်ဆိုတော့တေချာတိကျတဲ့ဘာသာပြန်မှုနဲ့ပြန်မကြည့်ရအောင်ဒီဟာကတော့ဂျပန်နိုင်ငံထုတ်ကားဖြစ်ပါတယ်ဂျပန်နိုင်ငံရဲ့ကားဆိုတာတဲ့ဂျပန်နိုင်ငံကနေထုတ်လုပ်တဲ့ကားဖြစ်ပါတယ်ရမယ်နော်ဟိုက်ဂျာစကီကိုရီးယားအမေရိကန်の車ですဒီဟာကတော့အမေရိကန်နိုင်ငံထုတ်ကားဖြစ်ပါတယ်ကိုရီးယားဒိုイツの車ですဒီဟာကတော့ဂျာမနီနိုင်ငံထုတ်ကားဖြစ်ပါတယ်အဲ့တော့日本အမေရိကဒိုイツအဲ့ဒါအကုန်လုံးပါတယ်လေ noun place တွေဖြစ်တယ်အဲ့ noun place တွေဖြစ်ကြအဲ့တော့ဘယ်ကလဲလို့မေးချင်တယ်ဆိုရင်ဒိုကိုဟုတ်ပြီနော်ကိုရီးယားဒိုကိုနော်ခရိုမာတက်စ်ကဒီဟာကဘယ်နိုင်ငံထုတ်ကားလဲဘယ်ကကားလဲလို့မေးတာတဲ့ဘယ်နိုင်ငံထုတ်ကားလဲဆိုပြီးမေးလိုက်တာရမလားအဓိပ္ပာယ်လေးကလည်းစီပြောအောင်လို့ဘာသာပြန်တာပဲရမနော်ဟိုက်ကြအားဆိုရင်ဒီတိုင်းစံကတခန်းလုံးကနေရာတွေကို place တွေကိုညွှန်ပြနေတဲ့အားလေးတွေသုံးတာလေးကိုသင်ပေးတာဖြစ်ပါတယ်じゃあ皆さんそれ今日はここまでですねはいじゃあお疲れ様でしたまた会いましょうねနားမလဲတာရှိရင်ဒီဗီဒီယိုလေးရဲ့ comment box မှာ comment လေးရေးပြီးတော့မိကိုလေးမေးထားလို့ရပါတယ်ကြာနေ bye bye